jom chido. Yeranadiya panama dagesa garava gudoga sidana. Tada pinya variya doja. Mimiro dido siya daunda ado. Ma omana madi emyaniya chido nibandu lago. Doga kadin chonyya chido nibandu lago. Tathangaya gilida buddha along that do e. Choya deya nyaya chido nibandu lago. Mimiro diya di gozi kunga jija jogo adoja de chido. Dana dila sirena kani dagawa vipadana nyandi. Lemya zame nyando jesu bujui. Nibbandu yalo yalo miyama pilo nandi picha pazi. Aham bandi idrani nadaha pisa dilam kama yasami anugaha gadawa dilandita nibbandi Dudiyambi Ahambandi Idrani Nataha Isadilam Kamayasami Anogaha Gadawa Dilandita Nibandi Dadiyambi Ahambandi Idrani Nataha Pisadilam Kamayasami Anogaha Gadawa Dilandita Mibandi Yamahavadami Dawadita Namodata Bhagavato Arahato Dhammata Bodhata Yeah,
င်အမမြင်အမြင်အမြများစွာသတ္တဝါချမ်းသာကိုယ်စေမြဲကြပါစေဥပ္ပယံမိကိစ္စဝေငြိမ့်ဤကြပါစေဝိနေနီနေတထွေများစွာသတ္တဝါချမ်းသာကိုယ်စေငြိမ့်ကြပါစေဥပ္ပယံမိကိစ္စဝေငြိမ့်ဤကြပါစေဣဒံမိပောင်းဉ္ဇနိဗ္ဗာနတသစ္စယောဟောတုတိတရဏိနသဟပိစင်ငါသီလံသာရုကံကတ္တဝါဓမ္မအပမတိနသမ္ပါတိတာသန္နရာ2563ခုနှစ်မြန်မာတက္ကသိုလ်1382ခုနှစ်သတင်းကြော်လာပြီးကြောင်း5ရက်နေ့ခရစ်နှစ် 2019 ခုနှစ်အောက်တိုဘာလ18ရက်နေ့တောက်ကြနေ့မှာရခိုင်နိုင်ဒေသကြီးမြန်ကုန်းမြို့နယ်ဇဘူသတိပြိမှန်တော်ကြီးမှကျင်းပပြုလုပ်အပ်တဲ့မင်းကြီးအတိတ်တရားစကားပေါ်မှာယနေ့တနေ့တာမတလူချင်းဖြစ်နေတရားလူကိုပဲလူကြတဲ့လူချင်းပုဂ္ဂိုလ်များမှာမိဘများအားအမှုထားပြီးတော့ဒေါက်ခင်ကြီးသာကိုညီညီလွင်တမီးမမိုးတီတာမိသားစုကပါအေးတို့ကနေပြီးတော့မိမိတို့ကရလည်းတရားနာကြတရားအလုပ်တွေအထောက်ပြီးတော့ဓမ္မမိတ်ဆွေအပေါင်းတို့အားလည်းပဲမိမိတို့နဲ့ထပ်တူထမြတ်တရားသည့်တရားဉာဏ်များရနိုင်ပါစေရန်အာရုံပြုပြီးတော့ယနေ့တရားလူကိုပြေလို့ကြတာဖြစ်ပါတယ်တရားသိကိုသိတဲ့တရားကိုသူများကိုပြေလို့လို့ပုံကောင်းပါတယ်အဲဒါကြောင့်မလို့တရားလူကိုပြေလို့တဲ့အချိန်မှာကိုယ်တိုင်လည်းပဲတရားကိုသိကြိုးစားဖို့ဘုန်းကြီးတို့ကတိုက်တွန်းနေပါတယ်ယခုလိုတရားလူကိုပြေလူကြသည့်ဓမ္မဒါနကုသိုလ်ရှင်များတရားကိုပူဇော်ကြသည့်ဓမ္မပူဇာကုသိုလ်ရှင်များဒီတရားပွဲကြီးမှာစသင်္ကန်းကျောင်းစီပစ္စည်းလေးပါပါဝင်လူတတ်ကြသောဆွမ်းမကျောင်းမများဆွမ်းရကကျောင်းရကများကိုရတရားတော်ကြတရားလုံးအထုကြပြီးတော့နိဗ္ဗာန်အကြောင်းချက်ကောင်းခြင်းမြတ်တို့ကြည်ကြံချက်ကောင်းထုတ်ကြသောယောဂီတော်စဉ်ပုဂ္ဂိုလ်ပေါင်းများအားနေ့လည်းပိုင်းဝိပဿနာလူပိတရားများဟောကြားပြီးမှဖြစ်ပါတယ်။နာဂတရားနာညာငါခန္ဓာစိုက်ပြီးတော့တရားတော်ကိုလေးကလူပြုတ်ပြီးတော့ယောသိသာနာကိုကြားဖို့ခွန်ကြီးတို့တိုက်တော်ပါတယ်။ဝိပဿနာရှုတဲ့နေရာမှာတတိပဋ္ဌာန်အရေးကြီးပုံကိုခွန်ကြီးတို့ပြောပြခဲ့ပါတယ်။တတိကံအရှုကံကိုသိတာတတိကံမှာတမာရီဖြစ်တာတမာရီဖြစ်မှာအရှုကံကိုမိမိရရဆုပ်ကံလို့ရတာထိုနည်းသာပါပဲတတိကံပညာဖြစ်တယ်ပညာဖြစ်မှာအရှုကံကိုခွဲခြားစိတ်ဖြာပြီးတော့ဆုံးဖြတ်နိုင်တဲ့သဘောပေါက်နိုင်တဲ့အနေထားဖြစ်ပါတယ်အဲ့ဒီတတိသမารိပညာတရားသုံးမျိုးတော့မှာအဓိကကတော့တတိပါပဲတတိကိမ့်မို့လို့တယ်တတိကိမ့်မို့လို့တယ်သွားတတိလာတတိစာတတိစရာဒီလိုပြောနေကြတာပေါ့နော်သွားတတိလာတတိစာတတိစရာကတကယ်ပဲကြဆိုဆိုရင်ပညာခန္ဓာအပေါ်မှာတတိကိမ့်တဲ့သဘောဒါက
စားစားအရာရာအန္တရာယ်ကင်းအောင်သတိပေးတဲ့အဓိပ္ပာယ်မျိုးပဲဖြစ်ပါတယ်ဝိပဿနာအရာမှာတော့ဒီလောက်နဲ့မရဘူးသွားရလာရနေတာထဲနာစားရတော့တာလှုပ်တာရှားတာကိုင်းတာတွေ့တာစသဖြင့်အဲ့ဒီနေရာမျိုးတွေမှာသတိကိမ်းမှာဒါလဲဝိပဿနာအဆင့်ကိုမရောက်သမထအဆင့်ပဲဖြစ်ဖြစ်ဖြစ်ဝိပဿနာအဆင့်ရောက်ဖို့ဆိုတာကသွားခြင်းလာခြင်းနေခြင်းထိုင်ခြင်းစားခြင်းတောင်းခြင်းဆိုတဲ့ပုဂ္ဂိုလ်ရဲ့အမှုအရာကိုတတိကိယမှာမောပါဘူးမိမိတဏ္ဍာမှာရှိနေတဲ့ယုတ်ဓမ္မနတ်ဓမ္မသဘာဝတရားကလေးတွေဘယ်လိုဖြစ်တယ်ဘယ်နေရာမှာဖြစ်တယ်ဘာကြောင့်ဖြစ်တယ်ဘယ်လိုဖြစ်ပြီးတော့ဘယ်လိုပြောင်းသွားတယ်ဘယ်လိုပြတ်သွားတယ်စသဖြင့်အဲ့ဒါကလေးတွေကိုတတိကပ်ပြီးတော့ကြည့်ရမှာပါအဲ့ဒီလိုကြည့်နိုင်မှာဝိပဿနာဖြစ်ပါတယ်အဲ့ဒါကြောင့်ဒီနေရာမှာတတိကပ်ဖို့ဆိုတာကပရမအာယုံကိုရောက်တည်တည်ချာချာကြည်ပြီးတော့တတိကပ်ဖို့ဖြစ်ပါတယ်ပရမအာယုံကိုရောက်တည်တည်ချာချာကြည်ဆိုတာကဘာပြောတာလဲလို့ဆိုတော့ပညာပရမနှစ်မျိုးရှိတဲ့အထက်မှာပညာအာယုံလောက်နဲ့တင်ပဲတတိကိန်းနေလို့မရဘူးပရမအာယုံရောက်အောင်ကြည်ပါလို့ဆိုလိုတာပါပညာအာယုံကိုရောက်အောင်ကြည်ခဲ့တဲ့ရှိတော့သမထဖြစ်ပရမအာယုံကိုရောက်အောင်ကြည်နိုင်မှဝိပဿနာဖြစ်တယ်အဲ့ဒီပရမအာယုံကဘာမှဖြစ်ပညာထက်မှပဲဖြစ်နေတာပဲပုံမှန်တရားထက်မှပဲဖြစ်နေတာပဲဒုဗ္ဗံကခြေလက်ဆိုတဲ့ဟောဒီပုံမှန်တရားထက်မှပဲပရမအာယုံကလေးတွေရှိနေကြတယ်ဒါကယုတ်ပရမတ်ပေါ့အနံပရမတ်ကဘုမာဖြစ်နံပရမတ်လည်းပဲယုတ်ကိုမှီပြီးတော့ဖြစ်တာဆိုတော့ယုတ်ကလည်းပဲအဲ့ဒီယုတ်ကလည်းပရမတ်ယုတ်ကလည်းပညာယုတ်မှာတည်မြင်နေတာဆိုတော့သူလည်းဟောဒီဘုမတ်တရာကြီးကိုပဲဥတည်ပြီးတော့ကြည့်ရမှာပါပဲဒီတော့ယောက်ကိုပဲကြည်ကြည်နံကိုပဲကြည်ကြည်ဒီပုံမသနာကြီးကိုတော့ဥတည်ချက်ထားရမှာပဲဒါပေမဲ့ပုံမသနာကြီးကိုကြည်ရမှာတော့မဟုတ်ဘူးအဲ့ဒီပုံမသနာကြီးထဲမှာရှိနေတဲ့ဓာတ်သဘောတည်းကိုကြည်ရမှာပါဒါကြောင့်မလို့မြတ်စွာဘုရားတခင်ကတော်မြတ်ကြီးကဗျာမတ်မတ်တေကလေးဝရီအရှုခံတရားသည်ဟောဒီတဏ္ဍာမြတ်တော်သောခန္ဓာကိုယ်ထဲမှာရှိတယ်လို့ဒီလိုပြောတာအပြင်မှာကထွက်မကြည့်ဘူးထွက်မကြည့်ရဘူးခန္ဓာထဲမှာပဲအရှုပံတရားရှိတယ်ခန္ဓာထဲကိုပဲကြည့်ဖို့လိုတယ်ဒါကြောင့်ကိုယ့်ရဲ့စိတ်ဟာကိုယ့်ခန္ဓာထဲမှာပဲရှိနေဖို့လိုတယ်ကိုယ့်ခန္ဓာထဲကနေပြီးတော့အပြင်ပအာယုံစီကိုလှမ်းအာယုံပြုတ်လိုက်တာနဲ့တပိုင်းနဲ့အဲ့ဒါပညာဖြစ်သွားပြီအရှုပံပရမတ်မဟုတ်တော့အဲ့ဒါကြောင့်ပြင်ပအာယုံကိုစိတ်မရောက်ပါစေနဲ့ပြမအာယုံကိုမကြည့်မိပါစေနဲ့ပြမအာယုံကိုအာယုံပြုတ်ပြီးတော့မတွေးမိပါစေနဲ့နောက်ဆုံးကောင်းကောင်းပြကြပါစေမျက်စိနဲ့အဆင်းနဲ့တိုက်တယ်ဆိုရင်မြင်စိတ်ဖြစ်အရင်မှာအဆင်းကိုမကြည့်ပါနဲ့မြင်စိတ်ကိုပဲကြည့်ပါအစင်းကအပြင်ပအာယုံမြင်စိတ်ကအတွင်းအာယုံအစင်းကိုမကြည့်ပါနဲ့မြင်စိတ်ကိုကြည့်ကြည့်စရာအာယုံကိုမကြည့်ပါနဲ့သိနေတဲ့စိတ်ကိုကြည့်ပါအဲ့ဒီလိုပဲအတန်ကိုမရှုပါနဲ့အတန်ကိုသိနေတဲ့စိတ်ကိုရှုပါကြားစိတ်ခေါ်တာပေါ့ကြားတယ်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 ဆိုရင်အတန်ကိုအာယုံပြုတ်ပြီးတော့ကြားတယ်ကြားတယ်နဲ့လုံနေရမှာမဟုတ်ဘူးအတန်ကိုအာယုံမပြုတ်ပါဘူးမိမိတဏ္ဍာမှာဖြစ်နေတဲ့စိတ်ကြားစိတ်ကြားမှတ်သိတဲ့စိတ်
ရကြရကြရလို့တော့ကရမှန်ကတော့တိတယ်တိတယ်ဆိုတဲ့သဘောပါပဲ။ဂျာမန်တိတယ်စိတ်အတန်ကိုတိတယ်စိတ်အဲဒီစိတ်ကိုရှုတိတယ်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 ။ဘာကိုတိအတန်ကိုတိအရိလိုပဲအနံ့ကိုအာယုံမပြုနဲ့အနံ့ကိုတိတဲ့စိတ်ကိုအာယုံပြုအနံ့ကိုတိတဲ့စိတ်နာစိတ် ကနာဝဉ္ဇေစိတ်အဲ့ဒီစိတ်ကိုအာယုံပြုဓနိရိသာပဲအယတာကိုအာယုံမပြုနဲ့အယတာတိတဲ့စိတ်ကိုအာယုံပြုအယတာကိုတိနေတဲ့ချုံရင်ချုံမှတ်တိငိုင်းငါမှတ်တိချင်ချင်မှတ်တိအဲ့ဒီစိတ်ကိုပဲအာယုံပြုပြီးတော့ကြည့်အဲ့ဒီလိုပဲကာယကြည်ဓာတ်မှာအပြင်ပဒွိရိစရာလာပြီးတော့တိုက်တယ်ဒွိရိစိတ်ပေါ်တယ်။ အပြင်းမထွေးရည်စရာတွေကပါလေတော့ပရိဝိဒတ်တိဇောတဝါယောတ္တဒါကထင်ရှားတဲ့သဘောအဘောဒကလည်းပါတယ်သူကတော့မထင်ရှားဘူးပေါ့အဲ့ဒီလိုဆိုရင်ပရိဝိဒတ်ကပါလေမာရာတွေပြော့တာတွေဒါတွေကပရိဝိဒတ်ချိုးစီးတာတွေဖွဲ့စီးတာတွေအဲ့ဒါကအဘောဒ ပူရာရေအေးရာရေအဲ့ဒါကဒီဇောတ္တတွန်သဘောထိုးသဘောလေးတွေထောက်ကံတဲ့သဘောလေးတွေအဲ့ဒါကဝါယောတ္တအဲ့ဒီဓာတ်တွေကအပြင်ဘက်ကလာတိုက်ဗမာတ္တကာယကြည်မာတ္တတိုက်တော့ပါဖြစ်အဲ့ဒီဓာတ်တွေကိုသိတဲ့စိတ်ဖြစ်တာပျော့ရင်ပျော့မှန်သိမာယံမာမှန်သိ အပြောင်းမှာကိုကြောင်းပြုတ်ပြီးတော့စိတ်ထဲမှာနားရခြင်းနဲ့ကြိုက်တဲ့ခဲတဲ့တို့တင်းတယ်ဒါလေခုနပထဝီတတ်ထဲမှာပါသွားတာပါပဲအဲဒီတော့နာရင်နာရလို့သာသိနာရာကြီးကိုသွားအယုံမပြုတ်နဲ့နာရလို့သိတဲ့စိတ်ကိုကြည့်ကျင်ရင်ကျင်တယ်လို့သိတဲ့စိတ်ကိုကြည့် အေးရင်အေးတယ်လို့သိတဲ့စိတ်ကိုကြည့်ပူရာအေးရာကဒီဇောတ္တအဲ့ဒီဒီဇောတ္တကဗမာတ္တကာယကျမတ္တကာယကျမတ္တတော့အရိတ္တကိုသိတဲ့စိတ်ဖြစ်အဲ့ဒီစိတ်ကတွေ့ဒီစိတ်ညာနာကောင်းစိတ်အဲ့ဒါကြောင့်ပူရင်ပူတယ်လို့သိတဲ့စိတ်ရှိတယ်အဲ့ဒီစိတ်ကိုကြည့်အေးရင်အေးတယ်လို့သိတဲ့စိတ်ရှိတယ်အဲ့ဒီစိတ်ကိုကြည့်ဒါရကျင်တာကြိုက်တာကရပူရာအေးရာကယုတ်ပေါ် တိရကစိတ်ပေါ်အတန်တို့အဆင်းတို့အနံ့တို့အယတာတို့အဲ့ဒီတွေ့ရစရာတို့ဟာပရမတ်ယုံမဟုတ်လားလို့မေးစရာရှိတယ်ပရမတ်ယုံတွေပါရှုလို့မရဘူးလားလို့မေးစရာရှိတယ်ရှုလို့ရပါတယ်ဒါပေမဲ့သူတို့ကိုအာယုံပြုတ်ရင်သူတို့ရဲ့တိရဖြစ်တဲ့ပညာယုတ်ကြီးကိုသွားသွားပြီးတော့မြင်နေတတ်တယ် အစင်းကိုအာယုံပြုတ်ရင်အစင်းရဲ့တိရဖြစ်တဲ့ပုံမှန်တရာကြီးကိုမြင်နေတတ်တယ်။ဒါကြောင့်မလို့အန္တရာယ်ကြီးတယ်။ပညာအပြည့်မကင်းဘူး။အတန်ကိုအာယုံပြုတ်ရင်အတန်ရဲ့ပိုင်ရှင်စီကိုစိတ်ရောက်နေတတ်တယ်။ပညာအပြည့်မကင်းဘူး။ဒါကြောင့်မလို့မကြည့်ခိုင်းတာပါ။အနန္တဒုနိရိသာပါပဲ။အယတာလေးထုနိရိသာပါပဲ။အယတာလေးသိလိုက်တယ် အရသာလေးကိုသိလိုက်တာနဲ့တပြိုင်နက်ဒါဟင်းလာထမဲလာပါသညာသာဒီလို့စိတ်ထဲမှာချက်ချင်းတန့်ပြီးတော့မြင်သွားတယ်ပညာစိတ်ကိုတန့်ရောက်သွားတယ်ပညာကိုရှုလို့ဝိပဿနာမဖြစ်ဘူးဒါကြောင့်ပညာကိုကြည့်ပြီးတော့ရှုမိမြင်မှာဆိုလို့အရသာကိုအာယုံမပြုနဲ့သူ့ကိုသိတဲ့စိတ်ကိုအာယုံပြုပြီးတော့ကြည့်အဲ့ဒီလိုပြောတယ် အဲ့ဒီလိုပဲနာရကျင်တာကြိုက်တာခဲတာပူတာအေးတာတောင်းတာတင်းတယ်အဲ့ဒီသဘောလေးတွေကပရမတ်မဟုတ်ဘူးလားဟုတ်ပါတယ်နာတဲ့သဘောကျင်တဲ့သဘောကြိုက်တဲ့သဘောပူတဲ့သဘောအေးတဲ့သဘောထုံတဲ့သဘောလှုပ်တဲ့သဘောငြိမ်တဲ့သဘောတွန်းတဲ့သဘောထိုးတဲ့သဘောဒါလေးတွေဟာပရမတ်ရုပ်မဟုတ်ဘူးလားဟုတ်ပါတယ်သူတို့ကကြည့်လို့မရဘူးလားရပါတယ်ဒါပေမဲ့ ယောဂီတို့မြင်မြတ်ဟာသူတို့ကိုကြည့်ပြီးတော့သူတို့ရဲ့တရားဖြစ်တဲ့ပညာယုတ်ကြီးစီကိုသတိပြုမိနေတတ်တယ်
နာရဲဆိုရင်ခြေတော်ကနာရဲဟောခြေတော်ကနာရဲလို့ထင်လိုက်ကလေးကောကဒါပညာစီရောက်သွားပြီပေါ့နာရဲသဘောလေးကပရမတ်ခြေတော်ကပညာပူရဲဆိုရင်ပူရဲအာယုံစီကိုစိတ်ရောက်သွားတယ်အေးတယ်ဆိုရင်လည်းအေးတဲ့အာယုံစီကိုစိတ်ရောက်သွားတယ်ပညာအာယုံစီကိုစိတ်ရောက်သွားတယ်တုံးနဲ့ထိုးတဲ့လေးရဲ့သဘာဝကိုသိလိုက်ရင်လည်းပဲသဘာဝစီကိုရပ်မနေပဲနဲ့လေးဆိုတာစီကိုစိတ်ရောက်သွားတယ်သဘာဝကပရမတ်လေးကပညာတတ်တဘောလေးကပရမတ်လေးကပညာပဂရိလေးကပညာတတ်တဘောလေးကပရမတ်အဲ့ဒီလိုရှိတာကိုအဲ့ဒီတော့ပရမတ်ကိုရှုနိုင်ရင်တော့ပြဿနာမရှိပါဘူးဒါပေမဲ့ပညာကြီးကိုကြည့်ပြီးတော့ရှုမိနေမှာဆိုလို့အာယုံမကြည့်နဲ့လို့ပြောလိုက်တာဒါဖြစ်ရင်ဘာကိုကြည့်သူ့ကိုသိတဲ့စိတ်ကိုကြည့်ခံစားတဲ့ဝေဒနာကိုကြည့်ပေါ့ခံစားတဲ့ဝေဒနာကတော့အကုန်လုံးပါတာပဲမြေစိတ်ပေါ်လဲခံစားတဲ့ဝေဒနာပါတာပဲကြားစိတ်ပေါ်လဲခံစားတဲ့ဝေဒနာပါတာပဲနာစိတ်ပေါ်လဲခံစားတဲ့ဝေဒနာပါတာပဲအရသာတိရစိတ်ကလေးဖြစ်လဲခံစားတဲ့ဝေဒနာလေးတွဲပါလာပဲ။ဒါရကျနာကတာခရပူရာဟိတာတောင်းတာတင်းတာဒါကိုကြည့်ရင်လဲခံစားတဲ့ဝေဒနာလေးတွဲပြီးတော့ပါလာတာပဲ။ခံစားတဲ့ဒါကဝေဒနာကောင်းတယ်မကောင်းဘူး။ဒါကိုခံစားတာအဲ့ဒါဒီဝေဒနာဝေဒနာလေးကတွဲပါနေတာ။အဲ့ဒီတော့စိတ်ကိုရှုဆိုပေမဲ့လဲဝေဒနာကိုလည်းရှုရရောက်ပါတယ်။စိတ်နဲ့ဝေဒနာကပရမတ်တဘာဝအချင်းချင်းဆိုတော့ဝေဒနာနဲ့တွဲရှုလေရပါဝေဒနာအနေနဲ့ရှုလေရတယ်စိတ်အနေနဲ့ရှုလေရတယ်နှစ်မျိုးလုံးအနေနဲ့ရှုလေရတကယ်ဖြစ်တာကတော့အတူတူပေါင်းဖြစ်တာပါကိုယ်စိတ်ထဲမှာတော့တစ်မျိုးစီလိုလဲထင်ထင်ထင်တတ်တယ်အတူတူတပေါင်းနဲ့တူလဲထင်ထင်ထင်တတ်တယ်ဘယ်လိုပဲထင်ထင်ပါသူတို့ကပရမတ်ချင်းချင်းပရမတ်သဘာဝတရားကလေးတွေဟာသူတို့ကတစ်ခုနဲ့တစ်ခုပေါင်းဆက်ရှင်တွဲပြီးတော့နေရတယ်ဆိုတော့တခုရှုရင်ဉာဏ်ဓာတ်တွေလည်းအတူတူပါလာပါပဲအဲဒါကြောင့်မလို့ပညာတို့သင်္ခါရတို့သိကြမပြောပေမဲ့လည်းပဲကိုရှုနေတဲ့အခါသင်္ညာတွေသင်္ခါရတွေလည်းပတ်သွားပြီလို့အဲ့ဒီလိုမှတ်လိုက်ပါကြည့်တော့ဒါရကပါလေနာခန္ဓာ၄ပါးနာခန္ဓာ၄ပါးကအစကရကဒုက္ခပညာမရှိဘူးအတောင်းခဲမရှိဘူးပုံမှန်တရာမရှိဘူးအဲ့ဒီနာခန္ဓာ၄ပါးကိုပုဂ္ဂိုလ်တ attva ငါလို့ယူထားတဲ့အမြင်မှားမှုဒိဋ္ဌိလေးဖြစ်တာပဲရှိဒိဋ္ဌိလေးဖြစ်တာပဲရှိအန္တရာယ်ကဒိဋ္ဌိအန္တရာယ်တစ်ခုပဲရှိအဲ့ဒီဒိဋ္ဌိကိုပါပြီးတော့ရှုနိုင်နာခန္ဓာ၄ပါးကအကောင်လုံးရှုရတာဆင်ပြေတယ်ဝေဒနာရှုတယ်ဆင်ပြေတာပဲစိတ်ရှုတယ်ဆင်ပြေတာပဲသင်ညာတို့သင်္ခါရတို့ကိုသိကြခွဲထုတ်ပေါ်ထတာမဟုတ်ပေမဲ့အဲသူတို့ကလည်းကိုရှုနေတယ်လို့စိတ်ထဲမှာသဘောထားလိုက်လို့ရတာပါပဲဒါတွေကမရှုရဘူးလို့ဘယ်သူမှတားတာမရှိပါဘူးရှုလို့ရပါတယ်အဲယောက်ျားတော့အဲ့ဒီလိုပေါ့ယောက်ျားတော့သူကပညာယောက်ျားမှာတည်မြီပြီးတော့မှပရမတ်ယောက်တိကဖြစ်နေရတာကိုပရဝိဒါဘောဓတိသောတာဝါယောတဆိုတဲ့ဓာတ်သဘောတွေကပညာယောက်ျားပုံမှန်တဲ့ကြီးကိုတည်မြီပြီးတော့မှနေကြရတာဆိုတော့ပရမတ်ယောက်ကိုရှုရင်ရှုရင်နဲ့ပညာယောက်စီကိုရောက်သွားတတ်ပါလေအဲ့ဒီတော့သူကအန္တရာယ်နှစ်မျိုးပေါ့ယုတ်ကိုရှုတာကအန္တရာယ်နှစ်မျိုးနံပါတ်၁ပညာစီကိုရောက်သွားတယ်နံပါတ်၂အဲ့ဒီပရမတ်ယုတ်အပေါ်မှာပဲပုဂ္ဂိုလ်တ attva ငါလို့ဆိုတဲ့အစွဲလေးတွေဝင်သွားတယ်ပုဂ္ဂိုလ်တ attva ငါဆိုတဲ့အစွဲဝင်သွားရင်လည်းဒါဒိဋ္ဌိဖြစ်တာပဲမှားသွားတာပဲအဲ့ဒီတော့အန္တရာယ်ကနှစ်မျိုးပညာအာယောစီရောက်သွားရင်လည်းမှားသွားတယ်ပုဂ္ဂိုလ်တ attva ငါလို့ထင်ခဲ့သည်ရှိသောဒါလည်းမှားတာပဲအဲဒါကြောင့်မလို့ယောက်ျားရှုတာအနေနဲ့နှစ်မျိုးရှိဒီနှစ်မျိုးကိုကြော်လာနိုင်မှအဆင်ပြေမယ်
Nangu shura jara anere kata miyo vayshu. Tuka pinya nanadra mashibu. Namme aninebe pinya ra pyoje pyolo ya naine daka lebe. Diname gara pe jama pyama atenya jama pyama zuro. Aungya anitama ra diname ga pani umma bhabe. Eravame pinya na Bomandara Kaunteji, Mashibi Melu Leve. Hari Parama Pshede, Tata Boga Lirigo, Jini Yin, Jini Yin. Pogodarva Ghazara, Ambing Lirigo, Winni Tata, Ta Andereve. Hari Rao, Nandiyana Padalu Pshede, Andereka, Tamiyubo. Ragavale, Pogodarva Lu, Mene Amin. Hari Ambing Lirigo, Andereve. Yodhiyana Padaluka Namyobo Paramadamyoga Paumadada Sore Pinya Jigo Mende Andere Duryaga Pogodarva Nga Sore Sue Ari Suene Diri Suene Sore Andere Yodhiyana Padaluka Namyobo Pyambyome Nabadika Yodhara Pomadara Jigo Le Yodho Kora Pshita Adho Ari Pomadara Jigo Mieni Dette Andere Dekhu Naraka Brahma Go Mieni Yedama Ari Brahma Apoma Pogodadava Ngalo Thine Yele Arare Andere Dekhu Andere Nakushi Nandiyakara Arigamabhu Pomadara Mashibu Pomadara Mashire Adho Pomadara Goro Mieni Mabhu Tapi memang, pokok terbang halu, suara titi suara, hari emar cedek, dilambai, ajar meli matang awal, no, temu apinya do, apinya do, nyapinya do, rara di tap membiad ibu, dari biad isyok masuk. Kami tapi, pinya ya anerega nemu. Yoya anderega namyo, naya anderega tamyo. Hari anderegu, jorwan naya palomane, tadili kapiro chi. Pinyasigum yausi ne, tadili kapiro chi. Pogodarva ngadresa moinzi ne, momen ang, tadili kapiro chi. Tadili kata, tadili kata, tadili kata. Hari dadri berake, rikata dara, ara biara. Tuara lara kama chomalai andri dhakai na miu mohu Pagali dekai dea kama baga jama koi andri dhakai na miu mohu Yodhiyan nandiyya ko Yodhiyan nandiyya bhabhe lo di andri dhakai na Rajamalu guna pyambyo me Guna pyora pyambyo me Mize bore kama Asengu ayam me byo ne Mieze tira se gove ayambyu. Adangu jare kama. Atan sore ayamu ayamu byu ne. Tugu tira se gove ayambyu. Tira, tira, tira. Jare, jare rile lolu yara bhabhe dhabhe me lebe. Jare, jare sahe. Pogodarva ngasraji pani masulu. Tira, tira, tira. Jati. Nane anang ayam biu ne, nama di desa ku ayam biu, di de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 , beludi, pagodi, anang di. Naraga ya dah ku sare, ya dah ku, ayam biu ne, ya dah di desa ku ayam biu, di de, di de, di de, pagodi, ya dah ku di. Hari lewe, hari siang hari ku di de, naraja naga dah gara pura irari, hari ku di de. Periwida aboda di zoda wayoda di buti. Hari lo ti ni, hari ayam go, ayam mabiu ne. Ti ni de sekuwe ayam biu. Nare ti de, nare lo ti de, jene ti de, jene lo ti de, pure ti de, pure lo ti de, ire ti de, ire lo ti de, kaide ti de, kaide lo ti de, laude ti de, laude lo ti de. Nyeyne dhide, nyeyne lup dhide. Tongka nalikho dhide, tongka nide lup dhide.
alam adi reji be. Hari ini ka, kama apa, kaya jema apa, tajam rupiri zilu kore. Yang dah kau zilu le, zilu le khobarre. Nasonga vale, manawa. Manawa jarao, poinse. Poinse zra, nandiya, nandiya gula. Hari nandiya re ma dao ma, seku gula. Se, poinse. Hari poinse ma, beluga la, da. จันทุเสียอายุเลื่อยๆลาไต่ๆจันทุเสียอายุเลื่อยๆลาไต่ๆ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 จันทุเสียอายุสระบาเปาะล่ะเลยด้วยโลยาได้อายุมันเนี่ยอะจันทุเสียอายุด้วยจริงๆดิโลเล่ชิชินนี่มันเนาะอะจันทุเสียอายุจันทุเสียอายุเนี่ยสระหัวหลุดีอายุหลุดสารมา ปัตตาระตะกุมารีปาสิตาตริติกะนิพพานปัญญานิเวทีนะฟิโลโซฟาเรดากะป้องสุราระอะริเนี่ยมะปาเรอสิทธิ์สิทธิ์ดิกะอะญาจิอะระดาริโกบามาสิ้นซามะนี่เนี่ยสิทธิ์แท้มาสิทธิ์กู้โลยะมันเนี่ยดิอะระจันทุเสียอายุจีเวโลมะปาเมสิเนี่ยจีโลยะนี่เดอะเซนเลเวตูเล จันทุเสียอายุเวนาเนนาท่องโลยะได้อตันเนี่ยตูแลจันทุเสียอายุเวนักเข้าเนี่ยชุบชะโลยะได้อายุเนี่ยตูอนัตเนี่ยเวตูแลจันทุเสียอายุเวเลยะเนี่ยซ้าโลยะได้อยัตตาแล้วเวตูแลจันทุเสียอายุเวโกกายะเนี่ยตูโลยะได้ตุยติเสียอายุแล้วเวตูแลจันทุเสียอายุเว มโนเนี่ยด้วยโลยะได้อย่ามันตะเหมะเนี่ยดาเลจันทุเสียอายุปัญญาดีอาลุนมัตตัตตะมันตะเหมะนมัตตัตตะมันตะเหมะนมัตตัตตะมันตะเหมะนมัตตัตตะปัญญานามมันตะเหมะดีปัญญาอะไรปัญญาดีโกเลอายุปิปิด้วยโลยะดาเวดาเลจันทุเสียอายุด้วยเวในบันก็ในบันเลด้วยจิโลยะดา ได้ใหญ่ตามแม่หมอพี่โลไม่อยากเห็นเสียมาด้้วยจิโลรอยาดาเวแต่เจ้าดูแลจันทุเสียอายุเวสรอกเสียแท้มาพอลาได้อย่าอาลองโกจันทุเสียอายุโลมัดๆอะไรจันทุเสียอายุจอกด้้วยสิผิดเลยอะไรเราจันทุเสียอายุก็ไม่จีนะด้้วยสิกูจีด้้วยสิกูจีด้้วยสิกูจีตีนี่เด้อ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 อะไรเราตัวตัวด้้วยเด้อเว็บเปียวๆบาเว็บเปียวๆตีเด้อโลกะโมดา เมียนาเลตีดาเลจ้าดาเลตีดานานาเลตีดาเลสาดาเลตีดาเลดุริเสียกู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 เลตีดาเลกูอายุยืนตีดาตราบุรุษเลยเสกเสกุติกาถาจิเสกุติกาถาจิสิทธิ์ดันุปัตตนาผิดเลยอะไรตีเลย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 ตีเล
Salo, wanyana khanalo, nama mata tanah le, kisah macam tu. Tiada, tiada tu dah terbawa dalam roh cici. Tiada, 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 tiada. Arah itu saji, saji, saji. Hari tiada mah, asalnya betul tu tiada di bawah. Dah le, jadi tuisi. Sehingga tuisi dah malu, tu le tuisi tu. Adang wayung juga begini dah le, pame aku cima. Dah le, adang pepe nane caje, caze. Sehingga tuisi ye, tuisi. Di dalam ayat itu juga sehingga mungkin mungkin juga untuk kalau kita dalam poli, asalnya soalnya, mesin yang dia itu mesin manusia atau pawon itu tuisi, adanya di dalam, nanya pawonnya, jadi manusia pawonnya tuisi, hari itu mula guna orang biogra mesin jadi nanya sahaja tuisi, hari ngamionnya pada dia ayu aloh. Saya ni dulu jara jiwa zaman, alam ada tuisi tuisi jiwa, tuisi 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 tuisi, tuisi ada punya tiada apa itu, tiada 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 tiada, ada tuisi zaman tiada saya,
အရိစေကိုကြည့်အရိစေကိုကြည့်သိနေတယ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 ်အရိသိနေတာလေးဒီစိတ်အရိစေကိုကြည့်အော်အရိတို့သိနေရင်လည်းတကရကကြတော့စိတ်ထဲမှာထိုင်ထိုင်မှိုင်းမှိုင်းဖြစ်လာတယ်မသက်မသာလေးတွေဖြစ်လာတယ်မောကြတဲ့လူလေးတွေဖြစ်လာတယ်ဒုက္ခဝေဒနာလေးပါနေတယ်တကရကကြတော့လည်းသိရတာစင်ပြေးတယ်ရှုရတာစင်ပြေးတယ်တတောင့်တတာလေးဖြစ်တယ်ဒုက္ခဝေဒနာလေးတွေပါဝင်နေတတ်တယ်တတောင့်တတာဖြစ်ရင်ဒုက္ခဝေဒနာတတောင့်တတာမောင်းရင်ဒုက္ခဝေဒနာအဲ့သူကိုသတိမထားမိဘူးဘာလို့သတိမထားမိဘူးအမှုမဲ့မှန်းမဲ့အာဒါဆိုရင်ပါလေဥပိ္ပခဝေဒနာပေါ့အဲ့ဒါကြောင့်ဝေဒနာကလည်းပဲ3မျိုးအဲ့ဒီ3မျိုးတော့မှ1မျိုးမဟုတ်1မျိုးပေါ်လာတတ်တယ်အဲ့ဒီပေါ်လာတဲ့ဝေဒနာလေးတွေပုံမှန်ရှင်းသိနေတဲ့စိတ်ပါလားရှင်းသိတယ်ခံစားတယ်သိတယ်ခံစားတယ်သိတယ်ခံစားတယ်သိတာကစိတ်ခံစားတာကဝေဒနာတိရကစိတ်ခန္ဓာရကဝရဏအဲ့ဒီတော့မှမသားမှုစတဲ့တင်ညာလေးနဲ့တပေါင်းနဲ့ပါသွားတာပဲစိတ်စေတနာစတဲ့သင်္ခါရခန္ဓာလေးနဲ့တပေါင်းနဲ့ပါသွားတာပဲအာလမလိုက်တော့တိတယ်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 ဆိုတဲ့နေရာမှာနာခန္ဓာလေးပါဖြစ်နေတာနာခန္ဓာလေးပါဖြစ်နေတာဒီလိုလေးနားလည်လည်ပါအဲ့ဒါကြောင့်မို့လို့တိတာလေးကိုရှုနေခြင်းသည်နာခန္ဓာလေးပါးကိုရှုနေတာလို့ဒီတော့မှတ်လိုက်ပါဒါကြောင့်မလို့ဘာကိုပဲသိသိပူရာကိုသိသိအေရာကိုသိသိအိုက်တာကိုသိသိချွေးထွက်တာကိုပဲသိသိအေရာကိုသိတယ်ကျတိဝိညာဉ်ထတာတွေကိုသိတယ်စိတ်နေတာတွေသိတယ်ဘယ်လိုပဲသိသိတာတွေကနာမ်ဝေတာဘေဝတ်တက်နေတာအမှန်ကတော့သိတာသိတာပါပဲအဲဒါကြောင့်သိတယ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 ်သိတာသည်စိတ်အရှုခံတရားအဲ့ဒီတော့မှတ်လိုက်ပါကောင်းပြီဒါပြန်အဲ့ဒီသိတာလေးကိုကြည့်နေတော့ကြည့်နေကြည့်နေနဲ့ကိုယ်စိတ်ထဲမှာတစ်ခါတခါလဲပေါ်လာတတ်တယ်ငါသိတယ်ငါသိတယ်ငါခံနိုင်တယ်ငါမခံနိုင်ဘူးငါအဆင်ပြေတယ်ငါအဆင်မပြေဘူးဒီလိုလေးလည်းဖြစ်နေတယ်အဲ့ဒါဆိုရင်ငါဆိုတဲ့ဒိဋ္ဌိဆိုတဲ့ဝင်သွားပြီအန္တရာယ်နဲ့တွေ့နေအန္တရာယ်နဲ့တွေ့နေအဲ့ဒီအန္တရာယ်ကိုဖယ်ရှားပါလားဟာပုဂ္ဂိုလ်မဟုတ်ဘူးငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးငါနဲ့မဆိုင်ဘူးငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးငါနဲ့မဆိုင်ဘူးသိနေတဲ့သဘောလေးတွေငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးငါနဲ့မဆိုင်ဘူးသိနေတဲ့သဘောလေးကသိနေတာလေးပဲငါနဲ့အလွတ်ကြည့်တယ်ငါမှမဟုတ်ပဲပဲငါမဟုတ်တဲ့သဘောဝတရားကလေးတစ်ခုပဲအဲ့ဒီသဘောဝတရားကလေးကငါမဟုတ်တယ်လို့ငါနဲ့မဆိုင်ဘူးငါနဲ့လည်းမပတ်သက်ဘူးငါသိထားတဲ့ပစ္စည်းလည်းမဟုတ်ဘူးငါအလိုချင်ဖြစ်တဲ့ပစ္စည်းလည်းမဟုတ်ဘူးဒါကြောင့်ငါနဲ့ဘာမှမပတ်သက်ဘူး။ငါနဲ့ဘာမှမပတ်သက်ဘူး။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 ငါမဟုတ်ဘူး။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 စိတ်ထဲမှာသဘောကျလဲ။ဟာ၊ကျင့်တဲ့မနေနဲ့။ငါမဟုတ်ဘူး။စိတ်ထဲမှာသဘောမကျလဲ။ဟာ၊စိတ်ညစ်မနေနဲ့။ငါမဟုတ်ဘူး။ငါနဲ့ဘာမှမပတ်သက်ဘူး။ငါနဲ့ဘာမှမပတ်သက်တဲ့အတွက်ကျင့်တဲ့နေစရာလဲမလိုဘူး။စိတ်ညစ်နေစရာလဲမလိုဘူး။သဘောကြနေကြလည်းမလို့ဘူးသဘောမကြစရာလည်းမလို့ဘူးသဘောကြရင်လည်းတဏှာဝင်တတ်တယ်သဘောမကြရင်လည်းဒေါသလေးဝင်တတ်တယ်ဒါကြောင့်ကျင့်တတ်တာတွေမကျင့်တတ်တာတွေစဉ်းစားမနေနဲ့ကြိုက်တာတွေမကြိုက်ကြတာတွေစဉ်းစားမနေနဲ့အဓိကကဘာလဲသိနေဖို့ပဲဘာကိုသိအတိလေးကိုသိနေဖို့ပဲသိနေတာလေးကိုသိနေဖို့ပဲသိနေတာလေးကိုသိတယ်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 သိနေတာလေးကိုသိထားကြည့်ဖို့ပဲအဲ့ဒီတော့ငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးငါလည်းမဆိုင်ဘူးဘောဂတော်ကငါဆိုတဲ့အမြင်ကလေးတွေကင်းနေတာဒါမှအန္တရာယ်ကင်းနေလို့ခေါ်ဘောဂတော်ကငါဆိုတဲ့အမြင်ကလေးတွေရှိနေရင်အန္တရာယ်နဲ့တွေ့နေပြီလို့ပြောလို့ရတယ်အန္တရာယ်နဲ့တွေ့နေပြီဘောဂတော်ကငါဆိုတဲ့အမြင်ကလေးတွေဝင်လာတာကအဲ့ဒါအန္တရာယ်ဖြစ်နေပြီအန္တရာယ်ဖြစ်နေပြီအန္တရာယ်ဖြစ်နေပြီဒီလိုမဖြစ်နဲ့အန္တရာယ်မဖြစ်နဲ့အန္တရာယ်ကိုရှောင်ပောဂတ္တဝငါလို့ထင်အဲ့ဒါဒိဋ္ဌိတက္ကာယဒိဋ္ဌိဆိုတဲ့အန္တရာယ်ဝင်လာတာလေအဲ့ဒီအန္တရာယ်ဝင်လာရင်အမြင်မှားတယ်လို့ခေါ်တယ်အမြင်မှားနေမှားနေလို့ရှိရင်မမှန်ဘူးပေါ့
အခုလောမှားမြင်နေတဲ့အချိန်မှာသမာဓိတွေဖြစ်တယ်အရာကြောင့်မလို့မှားမြင်အမှန်မမြင်ပဲနဲ့ပုဂ္ဂတ္တဝါငါဆိုတဲ့အမြင်နဲ့ကြည်နေမယ်ဆိုရင်မှားနေတယ်မှားတာတိတိပုဂ္ဂမောမတ္တဝါမောဘုံငါမဟုတ်တာငါမောဘုံငါဥစ္စာမောဘုံငါနဲ့မဆိုင်ဘူးဒါသဘောဝတရားလေးတွေပဲသဘောဝတရားလေးတွေပဲလို့အဲ့ဒီလိုမြင်မှ အန္တရာယ်ကဲတော့တယ်ဓမ္မအမှန်မြတ်အမှန်မြတ်သမာဓိဖြစ်ပါတယ်ဟုတ်ပြီဒီတော့သူ့ကိုယ်တတိထားကြည့်နေတော့ကတတိအရိတတိကလေးခိုင်ခိုင်မာမာဖြစ်လာတော့သမာဓိအခုတော့သဘောပေါက်သွားတော့အမှန်မြင်သွားတော့ပညာတတိသမာဓိပညာတတိကလည်း ယုံနာခန္ဓာပေါ်မှာအမှန်တည်းတတိထားလို့သမာဓိကလည်းယုံနာခန္ဓာကိုအမှန်တည်းစွတ်စိုက်နိုင်တာမို့လို့သမာဓိအဲ့ဒီသမာဓိနဲ့သမာဓိကိုနောက်ကနေပြီးတော့ပံ့ပိုးပေးနေတာကဝရိယသူလည်းပဲမှတ်ကန်တဲ့အမြင်ကလေးနဲ့ကြည့်နေတာမို့လို့တမ္မာဝါယမဘာဖြစ်လို့သူ့ကိုတမ္မာလို့ပြောရတာလဲ မှန်ကန်တဲ့အမြင်ကလေးနဲ့ကြည့်နေလို့တမ္မာမှားရတဲ့အမြင်နဲ့ကြည့်ရင်မိစ္ဆာမှန်ကန်တဲ့အမြင်နဲ့ကြည့်လို့တမ္မာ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 မှန်ကန်နေတယ်မှန်ကန်တဲ့ဂျိုးပါအထုံမှုတွေဖြစ်နေတယ်မှန်ကန်တဲ့တတိထားမှုတွေဖြစ်နေတယ်မှန်ကန်တဲ့စုစည်းမှုတွေဖြစ်နေတယ်ပေါင်းတော့တမ္မာတိမဂ်ကံ၃ပါးပြည့်စုံပါတယ် နာမှာဖြစ်သွားပြီဘာဖြစ်လို့တဏ္ဍာဖြစ်တာတော့မှန်ကန်လို့ဘာဖြစ်လို့မှန်ကန်တာလဲယုံနာခန္ဓာကိုတတိထားတာမို့လို့မှန်တယ်ယုံနာခန္ဓာကိုသိနေတာမို့လို့မှန်တယ်ယုံနာခန္ဓာကိုစွတ်စွတ်ဆက်ဆက်ကြည့်တာမို့လို့မှန်တယ်ယုံနာခန္ဓာကိုမြင်အောင်ကြိုးပမ်းအားထုတ်နေတာမို့လို့မှန်တယ်ပုဂ္ဂတ္တဝါငါသရမပါဘူးပုဂ္ဂတ္တဝါငါဆိုတဲ့ အမြင်မြင်ဖို့ကြိုးစားနေတာမဟုတ်ဘူး။တာကိုမြင်ဖို့ကြိုးစားနေတာမဟုတ်ဘူး။တမီးကိုမြင်ဖို့ကြိုးစားနေတာမဟုတ်ဘူး။အရင်အကြောင်းကိုသိကျင်လို့ပြန်တွေးနေတာမဟုတ်ဘူး။စိဝါရဲ့အကြောင်းနဲ့သိကျင်လို့ပြန်တွေးနေတာမဟုတ်ဘူး။အလောကံအကြောင်းနဲ့သိကျင်လို့ပြန်တွေးနေတာမဟုတ်ဘူး။အဲ့ဒါဆိုရင်မှားတယ်။အခုကဘာအကြောင်းသိဖို့တွေးနေတာလဲ။ယုံနာအကြောင်းသိဖို့တွေးနေတာ။ဒါကြောင့်မှန်တယ်။ ယုံနာအကြောင်းသိအောင်ဘယ်လိုလုပ်ရမလဲ။ဘုရားကယုံတုံဘုရားကလည်းတော့ယုတ်ကဘယ်လိုနံကဘယ်လိုသူရဲ့နေထားတဲ့ကဘယ်လိုရှိတယ်ဒါတွေကိုသိအောင်တွေးနေတယ်တွေးမလို့မှန်တယ်အဲဒါကြောင့်မလို့တမ္မာဒိဋ္ဌိအဲ့ဒါပညာစင်မှလည်းတမ္မာဖြစ်တယ်ပုဂ္ဂတ္တဝါ၅ဆိုတဲ့စောလေးတွေကင်းသွားမှလည်းပဲတမ္မာဖြစ်တယ်တမ္မာဖြစ်တယ် အဲ့ဘုန်းကြီးတို့ယောဂီတွေယခုချိန်ကမှာတမ္မာလေးဖြစ်နေပြီပေါ့လေတမ္မာတတိဖြစ်နေပြီတတိထာတတိထာတတိထာဘာကိုတတိထာယုံနာခန္ဓာကိုတတိထာဘာကိုကြည့်ယုံနာခန္ဓာကိုကြည့်ဘာကိုမြင်ယုံနာခန္ဓာကိုမြင်ယုံနာခန္ဓာကိုမြင်ဟောတတိထာကြည့်နေတာမို့လို့တတိတိမှန်ကန်တဲ့တမ္မာတတိဖြစ်ဖြစ် အဲ့ဒီယောနာခန္ဓာကိုစွတ်စွတ်ဆိုက်ဆိုက်ကြည့်လိုက်နိုင်တဲ့အချက်ဖမ်းယူဆုပ်ကန်လိုက်တဲ့သဘောမျိုးလက်ဆုပ်လက်ကန်ရလိုက်တဲ့သဘောမျိုးအဲ့ဒီလိုစွတ်စွတ်ဆိုက်ဆိုက်ကြည့်လိုက်နိုင်တဲ့အချက်ဘာကိုကြည့်ယောနာခန္ဓာကိုကြည့်ဘာကိုမြင်ယောနာခန္ဓာကိုမြင်ဒါကြောင့်မလို့သူလဲမှန်တယ်မှန်တယ်မှန်တယ် ပညာကင်းနေတယ်ဒါကြောင့်မှန်တယ်ပုဂ္ဂတ္တဝါ၅ဆိုတဲ့ဆိုရင်ကင်းနေတယ်ဒါကြောင့်လည်းမှန်တယ်ပညာကိုမြင်ပြီးတော့ပညာကိုကြည့်ပြီးတော့ဆွဲဖမ်းယူဆွဲဆွဲမြဲမြဲဖမ်းယူဆုပ်ကံရင်မှားတယ်ပုဂ္ဂတ္တဝါ၅ဆိုတဲ့အမြင်နဲ့ဆွဲဆွဲမြဲမြဲဖမ်းယူဆုပ်ကံနေရင်လည်းမှားတယ်ဘာကြောင့်မှန်တယ်လဲပညာမြင်စင်နေလို့မှန်တယ်ပညာမြင်စင်နေလို့မှန်တယ်ပုဂ္ဂတ္တဝါ၅ဆ
पिन्याय मेले सेने पगोदर बांग आज़रे में गले रुले केने राजा मन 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 राजा उन तम्मा के तम्मा डिडी के अरे रो तम्मा वयमा तम्मा दरी तम्मा तम्मारी दोम्योगा तम्मारी मगे दोमा अरे तम्मारी मगे दोमा ने चिखा लाले डा अगु तम्मा डिडी के अरे तम्मा डिडी के लारे का जारो तमादेंगा पासूरे मगने दंता सिंजे नलंदे मुलीले बे किन्हामा जवाने पानी डाला बे तमादेंगा पाली पिनेरे तमादेंगा पाली पिनेरे तमादेंगा पादरा देंगा पासरा का लोले ब्योइन ड्यूइरे पो ड्यूइरे सरा का बाले को चीचेंडे को आयों प्यू नीडे आयों प्यू में कोती जेने कोजी जेने आयों गलेगु ठेठे पावां पे पिया लोपिलाई डा कोजी जेने आयों गलेगु ठेठे पावां पिया लोपिलाई डा कोये अति कोये से कोये न्ये हरि न्ये गलेगु कोती जेने आयों ने पांसों पिलाई डा दबो कोती जेने परमा आया गले को मिया आ रिबे रीड़ ले बिलो प्यार बिले देते हो होवेगा प्यार बिले अरे लोधरा मोदी जी ने आया गले को रिबे ली ना दूधी को याद आ रहा पाली ये मौसम ना मोबु ये मौसम ना का होवे रिबे ले प्यार है मम्बाबु अगवा का होवे रिबे ले बिलो म्यू म्यू प्यार बिले अरे लोग प्यार बिरा हुए टूए बिरे लोग खोरे सिंये बिरे लोग खोरे नलंदे बिरे लोग खोरे यों ना खाना ने पता डे टूए मोलो ऐरादी तम्मा पिटे मगाने मगालो तम्मा पिटे देखो वाले डो तम्मा देंगा पा पिबारे अरे तम्मा देंगा पाले आगाऊ ने डोए तम्मा डीजी से अधिकली रिले बे आ कौन कौन दीदा मामा का कौन दीदा लेवे ले रहा दीदा चने शाशा दीदा अधिकले रे वेवा मने भू प्याप्या दादा दीदा अरे लोग दीरा प्रयोग को नियालो ले मेरो तमातें का पाये अगु नियाला अराजा मलो चने शाशा दीदा हा हो दावे ताजोड़ी आवे डाना ले आवे डा ဖြစ်သဘောပဲဓာတ်ဖြစ်သဘောပဲဓာတ်ပုဂ္ဂိုလ်တော်မဟုတ်ဘူးပုဂ္ဂိုလ်တော်မဟုတ်ဘူးဒီဘောင်ကချစ်လဲလဲမဟုတ်ဘူးငါလဲမဟုတ်ဘူးဒါယုတ်တရားပဲဓာတ်တရားပါပဲလို့အဲ့ဒီလိုမမကန်ကန်ပိုင်ပိုင်ချာချာတိသွားတာအဲ့ဒါကိုပဲပရိစေဒခေါ်တာပေါ့ညာရဲ့အခက်ကဏ္ဍကိုပရိစေဒလို့တလုံးပရိစေဒပိုင်ချာပြီးတော့တိတယ်ညာ ตัมมาทิฏฐิตัมมาทิฏฐิอ๋อตัมมาทิฏฐินี่ဖြစ်သွားတဲ့အခါကျတော့ဘာဖြစ်တော့ယုတ်ကိုယုံမသိနေတဲ့ဉာဏ်ကိုနမသိနေတဲ့ပုဂ္ဂိုလ်တော်ပညာတွေမပါဘူးငါသရလည်းမပါဘူးเนาะယုံဉာဏ်ကိုယုံဉာဏ်တမ်းမသိနေတဲ့သိတယ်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 အဲ့ဒီသိတဲ့မှာခံစားတဲ့ဝေဒနာပါတယ်မှတ်သားတဲ့ပညာပါတယ်ပြည့်ပြည့်နဲ့သင်္ခါရစေတနာလေးတွေပါတယ်အခြေခံကားတော့ယုတ်တရ
khandara chaye dukkha virana majaye dukkha virana dukkha virana dukkha virana amu me ma me so ye upekkha virana di ra virana ya tawari ka le thai sha la ba le yok go ji pi lo le virana phit de yok go ji pi lo tinya phit de yok go ji pi lo tinkhara phit de yok go ji pi lo vinyan phit de na tani ari yok so de paramatta dabawa taya kale ko mi pi lo virana phit de yok go mi pi lo tinya phit de yok go mi pi lo tinkhara phit de yok go mi pi lo vinyan phit de အဲ့ဒါကြောင့်မလို့ယုံနေတဲ့ဟာဒုက္ခတစ်ခုနဲ့တစ်ခုပြန်လာကျေစုပြုပေးနေတဲ့မကင်းရမကင်းကြောင့်ဓမ္မသဘောတရားကလေးတွေကြည့်တယ်
Raja Yoko Shule, Nadiaga Lulu Babi Dapin, Nago Shule, Yodiaga Lulu Babi Dapin, Raja Pagobe Shushu, Kanagabago, Shutu, Mu, Shubida Pide, Eridu Yora, or no, Raja Seda Mabama Quemeline, Daga Yola Daga Nana Quemeline, Adigagara, Kanagabe, Adi Kanagabago.A change of Namuwe Malay. The Kuga Popianadamo. The Kuga Tidamo. Popianadamo, Tidamo. Popiane. The Vega Tidamo.ပေါ့ပြန်နေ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 ကယုတ်ကျောင်းနဲ့နဲ့မြုပ်ပဲရှိတယ်လို့အဲ့ဒီလိုသဘောထားပြီးတော့တတိလေးဂိမ့်ပေးအဲ့ဒီယုတ်ကခန္ဓာအပေါ်မှာခန္ဓာ၅ပါးအပေါ်မှာတတိဂိမ့်နဲ့သဘောဖြစ်ပါတယ်အဲ့ဒီလိုတတိဂိမ့်နဲ့သဘောမျိုးလေးနဲ့ကြည့်ပြီးတော့ဩဒါလေးကယုတ်တရားပါလားဒါလေးကနန္တရားပါလားယုတ်တရားပါလားနန္တရားပါလားလို့ကြည့်ရင်ကြည့်ရင်းနဲ့ယုံနာပိုင်းချတိတယ်နမရုပပြိစီရညံအစင်ရောက်တာပေါ့အဲ့ဒီအစင်ကနေပြီးတော့တစင်တဲ့ကျိုးစားကြည့်လိုက်တဲ့အခါကျတော့ယုတ်တရားကလည်းတမျိုးတည်းတိတက်နေတာမဟုတ်ဘူးတပုံစံနဲ့တိတက်နေတာမဟုတ်ဘူးမျိုးမျိုးပြောင်းနေတယ်ပြောင်းနေခြင်းတွေပင်လည်းတမျိုးပြတ်တယ်တမျိုးစားထိုးတာပြတ်တာကအဟောင်းအစားထိုးတာကအသည့်အဟောင်းနဲ့အသည့်လဲသွားတာအဟောင်းပြတ်လို့အသည့်ပေါ်တာအဟောင်းပြတ်လို့အသည့်ပေါ်တာအဟောင်းပြတ်လို့အသည့်ပေါ်တာအနေစာအနေစာအနေစာယုတ်တရားကလည်းအဟောင်းပြက်လို့အသိပေါ်တဲ့အနေစာအနေစာအနေစာနန္တရားကလည်းအဟောင်းပြက်လို့အသိပေါ်တဲ့တခုပြက်လို့နောက်တခုအသိပေါ်တဲ့ခံစားချက်တခုပြက်လို့နောက်ခံစားချက်တခုအသိတခုပေါ်တဲ့မှတ်သားချက်တခုပြက်လို့နောက်မှတ်သားချက်အသိတခုပေါ်တဲ့စေတနာလေးတခုပြက်လို့နောက်စေတနာလေးအသိတခုပေါ်တဲ့သိတဲ့သဘောဝါဒီတခုပြက်လို့နောက်သိတဲ့သဘောဝါဒီအသိတခုပေါ်တဲ့အဘရခုမှတပုံစံနဲ့တည်တက်နေတာမဟုတ်ဘူး။ဘယ်အရာမှတခုတည်းတည်တက်ခိုင်မြဲနေတာမရှိဘူး။တစ်မျိုးပြီးတစ်မျိုးပြောင်းနေတာပဲ။ပြောင်းသွားတော့လည်းပဲတစ်မျိုးပြက်မှနောက်တစ်မျိုးစားထိုးတာ။အဲ့ဒီတစ်မျိုးပြက်ပြီးမှနောက်တစ်မျိုးစားထိုးတာ။အဲ့ဒါလေးကိုမြင်အောင်ကြည့်။ပြက်တယ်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 ။ပရမတော့တည်တယ်ပေါက်ပြန်တယ်ပေါက်ပြန်တယ်တည်တယ်ပေါက်ပြန်တယ်တည်တယ်ဒုတိယပြက်တယ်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 တတိယအစာထုတ်ဖြစ်တယ်အစာထုတ်ဖြစ်တယ်ယုံနာကယုံနာပါပဲလို့သိတာကအတိတခုဖြစ်လာတာလေးဒီယုံနာပါပဲလို့သိတာကအတိတခုပြက်သွားတာတွေကလည်းယုံနာပါပဲလို့သိတာကအတိတခုအစာထုတ်တာဟာခုနပြောတဲ့ဖြစ်တဲ့အတိပြက်တဲ့မှာပါသွားတယ်အလုံးမောင်းလဲတော့အတိ၃မျိုးပေါ့ဣတိရူပံယုတ်ကိုသိတယ်ယုံရသဘောလေးကိုသိတယ်ဣတိရူပတသမှုတေယောဖြစ်လာတာလေးဒီသဘာဝတရားယုံတရားလေးပါပဲယုံတရားလေးပါပဲလို့သိတယ်ဣတိရူပတထေကမောပြတ်သွားတာလေးကလည်းတခြားမဟုတ်ဘူးဒါယုံတရားလေးပါပဲလို့အဲ့ဒီလိုလေးသိလိုက်တယ်ဓဏိသာပါပဲနန္တရားမှလည်းဒီတိုင်းပဲဒါလေးကနန္တရားလေးပါဟောဖြစ်လာတာလေးကလည်းနန္တရားလေးပါပြတ်သွားတာလေးကလည်းနန္တရားလေးပါယုံနဲ့နန္ဒာရှိပါလေပောက္ခတ္တဝါဒရာဘယ်နေရာမှမရှိဘူးယောက်ျားမိမဒရာဘယ်နေရာမှမရှိဘူးငါဒရာဘယ်နေရာမှမရှိဘူးအားလုံးဒီပောက္ခတ္တကငါမဟုတ်တဲ့ယုံနာခန္ဓာတွေပါပဲအဲဒီယုံနာခန္ဓာတွေခန္ဓာမြတ်တာပေါက်ပြန်ပြည့်စည်နေတဲ့သဘောဝတရားကလေးတွေပါပဲလို့အဲဒီလိုသဘောပေါက်အောင်တတိလေးကိန်းပြီးတော့ကြည်ပေးလိုက်ကြတာတွေခေါ်လိုက်ပါ